2016 2019စီးကျက်နှစ်အတွင်းမန္တလေးတိုင်းဒေသကြီးမှာအခွန်အများဆုံးထမ်းဆောင်ခဲ့ကြသူတွေကိုတိုင်းဒေသကြီးအစိုးရအဖွဲ့ကဂုဏ်ပြုမှတ်တမ်းလွှာပေးအပ်မှုကိုဧပြီလ24ရက်နေ့ကမြို့တော်ခမ်းမမှာပေးအပ်ခဲ့ပါတယ်။တိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကနောက်နှစ်တွင်မှလည်းဒီလိုအခွန်ထမ်းဆောင်ပေးကြပါလို့မြစ်တာရက်ခံကြမှာလေအခုလိုပြောခဲ့ပါတယ်။တခြားလူတွေကလည်းဒီလိုစံပြနမူနာလိုက်လာအောင်ရှေ့ကနေလမ်းပြပေးတဲ့သူတွေဖြစ်တဲ့အတွက်ဒီလိုလူမျိုးတွေကိုကျွန်တော်တို့ဂုဏ်ပြုတိုက်တယ်လို့ယူဆပါတယ်။ခွန်တန်းပြည်သူတွေဒီအခွန်တွေငွေပြူတွေရှိနေရင်းနှီးမြှုပ်နှံမှုလုပ်ပါမန္တလေးတိုင်းကတစ်ချိန်မှာစီးပွားရေးအခြေချာဖြစ်တဲ့အတွက်အခုတည်းကစီးပွားရေးလုပ်ငန်းတွေကိုစဉ်းစားပေးစီချင်ပါလေရင်းနှီးမြှုပ်နှံမှုတွေကိုစဉ်းစားပေးစီချင်ပါလေဒါဟာပါပဲဆိုတော့တိုင်းဒေသကြီးဖွံ့ဖြိုးတိုးတက်ရုံနေမှာကပါဗမာပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုတွေလည်းအရေးကြီးပါလေအဲ့တော့ဒီနေ့အခွန်တန်းပြည်သူတွေကိုကျေးဇူးတင်ကြောင်းကျွန်တော်တို့ဆိုရလဲကျေးဇူးတင်ပါလေတခြားလူတွေကလည်းဒီလိုခွန်ထမ်းခြင်းအားဖြင့်တိုင်းပြည်အတွက်ဘယ်တော့အကျိုးရှိတယ်အကျိုးရှိတယ်ဆိုတာသိစေချင်ပါတယ်เนาะအဲ့တော့ဒီလိုနောက်နှစ်တင်မှလည်းအခွန်ကိုထမ်းဆောင်ပေးကြပါလို့လည်းမေတ္တာရပ်ခံနေပါတယ်ဂုဏ်ပြုလာပေးရပွဲအခမ်းအနားမှာမန္တလေးတိုင်းဒေသကြီးအတွင်း2016 2019စီးကျက်နှစ်အတွက်ဝင်ငွေကုန်အများဆုံးထမ်းဆောင်ခဲ့သူ90ဦးနဲ့ကုန်သွယ်ကုန်အများဆုံးထမ်းဆောင်ခဲ့သူ90ဦးတို့ကိုပေးရခဲ့တာပါတိုင်းဒေသကြီးအတွင်း2016 2019စီးကျက်နှစ်အတွက်အခွန်အများဆုံးထမ်းဆောင်ခဲ့တဲ့ကုန်သွယ်လုပ်ငန်းကအခွန်တန်း5ဦးတို့မှာတနိုင်ငံလုံးအခွန်အများဆုံးထမ်းဆောင်သူများစာရင်းမှာအဆင့်91ဖြစ်ပြီးမန္တလေးတိုင်းဒေသကြီးမှာအဆင့်1ဖြစ်သူ New Starlight Construction Company Limited တနိုင်ငံလုံးအခွန်အများဆုံးထမ်းဆောင်သူများစာရင်းမှာအဆင့်141မန္တလေးတိုင်းဒေသကြီးမှာအဆင့်1ဖြစ်သူကြော်ညိုမြက်ကုမ္ပဏီတို့ကိုပေးအပ်ခဲ့ပါတယ်ဒါအပြင်တနိုင်ငံလုံးအခွန်အများဆုံးထမ်းဆောင်သူများစာရင်းမှာအဆင့်238နဲ့မန္တလေးတိုင်းဒေသကြီးမှာအဆင့်3ဖြစ်သူ Jim Long Myanmar Missionary Trading Company Limited တနိုင်ငံလုံးအခွန်အများဆုံးထမ်းဆောင်သူစာရင်းမှာအဆင့်268မန္တလေးတိုင်းဒေသကြီးမှာအဆင့်4ရရှိသူဆန်းအမြင့်ကုမ္ပဏီတနိုင်ငံလုံးအခွန်အများဆုံးထမ်းဆောင်သူများစာရင်းမှာအဆင့်309နဲ့မန္တလေးတိုင်းဒေသကြီးမှာအဆင့်5ရရှိသူဦးထွန်းဝင်းတို့ကိုဂုဏ်ပြုလွှာပေးအပ်ခဲ့ပါတယ်။တနိုင်ငံလုံးဝင်ငွေကုန်အများဆုံးထမ်းဆောင်သူများစာရင်းမှာအဆင့်62နဲ့မန္တလေးတိုင်းဒေသကြီးမှာအဆင့်1ရရှိသူ New Starlight Construction Company Limited တနိုင်ငံလုံးဝင်ငွေကုန်အများဆုံးထမ်းဆောင်သူများစာရင်းမှာအဆင့်84နဲ့မန္တလေးတိုင်းဒေသကြီးမှာအဆင့်1ရရှိသူဥရောပအာရှ Commercial Company Limited တနင်္ဂနွေဝင်ငွေကုန်အများဆုံးထမ်းဆောင်သူများစာရင်းမှာအဆင့်159နဲ့မန္တလေးတိုင်းဒေသကြီးမှာအဆင့်3ရရှိသူကျော်ညိုမြတ်ကုမ္ပဏီတနင်္ဂနွေဝင်ငွေကုန်အများဆုံးထမ်းဆောင်သူများစာရင်းမှာအဆင့်203နဲ့မန္တလေးတိုင်းဒေသကြီးမှာအဆင့်4ရရှိသူ Lucky Group Company Limited တနင်္ဂနွေဝင်ငွေကုန်အများဆုံးထမ်းဆောင်သူများစာရင်းမှာအဆင့်269နဲ့မန္တလေးတိုင်းဒေသကြီးမှာအဆင့်5ရရှိသူ Jim Long Myanmar Missionary Trading Company Limited တို့ကိုလည်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကဂုဏ်ပြုဆုချီးမြှင့်ခဲ့ပါတယ်ပြည်တွင်းအခွန်ဦးစီးဌာနမန္တလေးတိုင်းဒေသကြီးညွန်ကြားရေးမှူးဦးကိုကိုအေးကကျန်တဲ့သူတွေအနေနဲ့လည်းအခွန်ရှောင်နာတွေမပြုတ်လောက်ကြဘဲနဲ့ကြားတင်တာကိုပေးဆောင်တာတွေပုံမဖြစ်လာအောင်ရည်ရွယ်ပြီးပြုလုပ်တာပါလို့အခုလိုပြောပါရယ်မန္တလေးတိုင်းဒေသကြီးအတွင်းမှာဒီ2016စီးကျက်နှစ်အတွက်ဒီဝင်ငွေကွန်အများဆုံးထမ်းဆောင်ခဲ့တဲ့ခွန်တန်း90ပုံသေးကွန်အများဆုံးထမ်းဆောင်တဲ့ခွန်တန်း90ဒါတွေကိုဒါတဲ့ဝန်ကြီးနိုင်ငံမန္တလေးဒေသကြီးအစိုးရဝန်ကြီးချုပ်ကနေပြီးတော့ဒါကွန်ပျူလက်မှတ်ချိန်မြင်ပေးရတဲ့အခမ်းအနားဖြစ်ပါတယ်။မန္တလေးတိုင်းကြီးမှာရှိတဲ့အခွန်အမ်းတွေအားလုံးကိုတို့ကနေပြီးတော့ဟိုအခွန်များဆုံးထမ်းဆောင်တယ်တို့တာဝန်ကြီးတယ်။နိုင်ငံတော်ရဲ့တိစောက်မှုမှာတို့အများကြီးတစ်ဖက်တစ်လမ်းကနေပြီးတော့နိုင်ငံတော်အခွန်နဲ့တိစောက်ကြတာပဲနော်များတော့ဒီအဲ့တော့ဒီအတွက်ကိုတာဝန်ကြီးတဲ့ပုံမှာတိုင်းပြည်သားရေးဝန်ကြီးချုပ်ပေါ့ဒါနိုင်ငံတော်ကနေပြီးတော့ပြန်နေပြီးတော့တို့အတိအမှတ်ပြုကွန်ပျူတယ်။ပြန်တဲ့လူတွေကလည်းဒီလိုမျိုးတွေကိုအခွန်ထမ်းဆောင်ပြီးတော့နော်အခွန်ရှောင်တာတွေမရှိလာပဲနဲ့ဒီကြာတဲ့နဲ့အခွန်ကိုပုံမှန်ပေးဆောင်လာနေပို့ပြီးတော့ဖြစ်လာအောင်လို့ပေါ့နော်ဒီပဲပြီးတော့ကဝန်ကြီးချုပ်လည်းခုနပြောသားတဲ့မိန့်ခွန်းနဲ့မှပါပါတယ်နော်အဲ့ဒီရဲ့ချက်တိုင်းတော့2016-2019စီးကျက်ပန်းနာနဲ့မှာမန္တလေးတိုင်းဒေသကြီးအတွင်းမှာအခွန်ထမ်းလုပ်ငန်းရှင်အသစ်13,000ကျော်ရှာဖွေနိုင်ခဲ့ပြီးရခိုင်ပန်းနာနှစ်ထက်ဝင်ငွေကုန်3ဘီလီယံကျော်နဲ့ကုန်သွယ်လုပ်ငန်းကုန် 3.5 ဘီလီယံကျော်ပိုမိုကောက်ခံရရှိခဲ့တယ်လို့ညွှန်ကြားရေးမှူးဦးကိုကိုအေးရဲ့ပြောဆိုမှုအရသိရပါတယ်